เจซูรอရှင်เอกมหาปันฑิตมโหสถยารอพะยาจีมราปุราမျိုးมิงลาจิตตาธรรมยงจีบ่တွင်20ลีเยสัตตละ60กุณีนายโหจาซုံးมารอมูอะตอศีลกัตตปะอุปมาปะมั่นเนี่ยทุกขละบงอเมยิผีเตียรอเตกะเลมะชีวุไฉ่เตสิกะเลมะชีวุเตียนามะเลยโซเรสิกะเลยะมะชีวุอะกูอะเส้นนาเรสิกไดชีรอเรโซเรญะเนกะ ဒုက္ခသစ္စာကြီးနဲ့တရားနာနေရတာပါကလားလို့ဒီလိုညာဆိုင်ပြီးကြတာဘုန်းကြီးကပြောလိုက်တဲ့အခါဓမ္မတွေကညာဆိုင်လိုက်တယ်ကိုက်သွားလို့ရှိရင်ဖြင့်တဲ့ဘုန်းကြီးရောတဲ့ဒေသနာညာကိုအစဉ်လျှောက်ပြီးဒီကဓမ္မတွေကခန္ဓာညာရောက်ပါလိမ့်မယ်ဘုန်းကြီးရောတဲ့ဒေသနာညာအစဉ်လျှောက်ပြီးဒီကလာဒီကဓမ္မတွေခန္ဓာလည်းဒုက္ခသစ္စာတွေပါလားလို့ အဲ့ဒီကညာလေးရောက်သွားတဲ့ခါကျတော့ညာထက်လာတယ်။ဒီကဲတော့ညာထက်ပြီးဒီကလာလာတဲ့ခါကျလို့ရှင်းခြင်းတဲ့။ဒုက္ခသစ္စာတွေမြင်ပြီးဒီကလာဒုက္ခသစ္စာတွေရောငါမုံငါမလို့ခြင်းကဆိုရတဲ့။ဒါဓမ္မတွေညာမထက်ပါနဲ့ဆိုတော့မရပါဘူး။ထက်လာပါလိမ့်မယ်။သူကဲတော့ထက်လာတဲ့ခါကျလို့ရှင်းခြင်းနာယမတ္တနဲ့ပဲ ခန္ဓာကိုယ်ရမှာရှိတဲ့ဒုက္ခသစ္စာတွေဟာဒုက္ခမှာတပါးမရှိဘူးဆိုတဲ့ဉာဏ်အထည်ကြီးထက်လာလို့ရှိရင်ဒုက္ခသစ္စာဆုံးသွားပြီဒီကလာအော်ဒုက္ခဆုံးတဲ့ဉာဏ်ဒကာဓမ္မတွေတရားနာရင်ရပါလိမ့်မယ်တရားနာရင်ရသွားတဲ့ခါကျလို့ရှိရင်ဖြင့်ဘယ်နှကြောင့်ရပါလိမ့်မလို့ဆိုတော့ဆရာဘုန်းကြီးရောတဲ့ဒေသနာဉာဏ်ကို ဟောတဲ့ဉာဏ်ကိုဒကာဓမ္မတွေကခန္ဓာမှာအစဉ်လျှောက်လိုက်တဲ့အတွက်လျှောက်ပြီးကြည့်လိုက်တဲ့အတွက်ဉာဏ်ထက်ပြီးဒီကလာသောတာပန်ဖြစ်သူတယောက်ခံပါတယ်။ဒါကြောင့်တရားလဲနာခန္ဓာကလေးဉာဏ်ပေါ်ခန္ဓာကိုယ်ပေါ်၌လည်းဉာဏ်ကစိုက်ပြီးဒီကလာရှုကြလို့ရှိရင်ဖြင့်တဲ့သောတာပန်ဒီရင်ကြောင်းမှာတရားနာရမယ်။ တရားနာပိရိကလာဓမ္မနုဓမ္မပฏิပတ်တိဆိုတဲ့အတိုင်းတရားဖြစ်ခြင်းကိုဉာဏ်ကစိုက်ရမယ်တရားလည်းနာတရားဖြစ်ခြင်းကိုဉာဏ်ကခန္ဓာကိုယ်ထဲမှာစိုက်လိုက်ပြီးသုမခင်တဲ့တန်လျာဝိသိကိစ္စဒိဋ္ဌိတွေချုပ်ပြီးဒီကလာဉာဏ်ထက်ခြင်းကြောင့်ဒိဋ္ဌိဝိသိကိစ္စချုပ်ပြီးဒီကလာသောတပတ္တိမေဝင်လာလိမ့်မယ်သောတပတ္တိမေဝင်လာလို့ရှိရင်သောတပတ္တိဖို့ ပြစ္ဆေကနာတွေဆင်းခြင်းနဲ့စိတ်တွေလာပြီးဒီကလာဩကိုယ့်ဟာကိုသိသွားပါလိမ့်မယ်အဲဒီတော့ကိုယ့်ဟာကိုသိသွားတဲ့အခါကျတော့ဩငါဒီဒုက္ခချုပ်တဲ့နိဗ္ဗာန်မြင်ပါတော့လားလို့ဆိုလို့ရှိရင်ဖြင့်တဲ့ဒီနေ့ကမာနမင်းကြီးလျှောက်တယ်လို့မှတ်လိုက်တာဩငါတွေငါတို့ဒီသားတွေကြာသမီးတွေကြာပစ္စည်းတွေကြာတဲ့ဟာ အသေးဆုံးများသေးသွားလို့ရှိရင်ငါပဲရောက်မှလားမကောင်းသောဂရိများလာရအောင်မှလားလို့မအောင်မင်းနဲ့ဘုရားကဒကာကြီးအသားတွေရိုးတွေကသာရှင်းလင်းတာတွေရှားဖြစ်လိမ့်မယ်ဒကာကြီးသာနိုင်ရှိတဲ့ဥပဒနာဉာဏ်နဲ့သရသတိဝရိယပညာတို့ဟာကတော့အထက်သို့သာဆန်နိုင်မယ်လို့မဟုတ်ဘူးလားဟုတ်ပါဘူးနောက်ကြဒီဥပမာကို နည်းနည်းလေးဘုရားခင်ကိုလိုမဲကြီးကနည်းတဲ့ခဏနဲ့သောဘဥပွဲတဲ့အခါမှာသောဘသကဘယ်လိုပင်ရည်ရဲမြုပ်များတော်လဲတခါကျွဲတခါတစ်တို့ဥလာဘူးတို့မရဘူးပေါ့မရဘူးရေပေါ်ပဲတက်လာတာတက်လာပါဘူးဘယ်လိုပဲမြုပ်မြုပ်ဘယ်လောက်ကြီးပဲဩဝါပဲမြုပ်သွားတော့ကိုကြံပဲရည်ရဲနေရည်ဩဝါရည်ရဲနေရည်သောဘကတော့ပေါ်ပြန်တက်မယ် ထိုးတူပဲတဲ့ခန္ဓာကိုယ်ကသာမြည်ကြီးဩဇာဖြစ်ရမယ်ဒကာဓမ္မတွေရှုကြတဲ့သာသနာ့ဝိရိယပညာဉာဏ်တွေကတော့ပြန်နိဗ္ဗာန်ပဲသွားလိမ့်မယ်ဒါကြောင့်နိဗ္ဗာန်သွားတဲ့ညာဒုက္ခကတိငင်းငင်းနဲ့ညာတကယ်တမ်းဒုက္ခရောက်เสียကြီးဟာရှိနေတာကိုတကယ်တမ်းကြောက်ကြမယ်ဆိုရင်ဖြင့်ကိုယ့်ကိုယ်ကိုထောပတ်ဖြစ်အောင်လုပ်ရလိမ့်မယ် အဘယ်လေးပါးနဲ့မူရင်ယုံသိမ်းချုပ်ငြိမ်းပြီးဒီကလာ
ตุฎีนิพพานนี้ผู้ต่อพระองค์ได้ดูสว่าอปอฉันตะเตะอลุญโยตาเนี่ยจตุตานนาเวลุลุจาวาลุสระเตยานานีนี้นี่นะว่าอธิบามาจ่อยอ่ะมานะเมนี้ชอบเผยเผยดาว่าทับเปลี่ยนไปกาละสการะมะฤาอธิเสริญไปเลยดังนั้นดิเกติกาเมียวอ่ะ เอมะดามะอย่าไปดึกาละนี่တော့ขันธ์กูเรมากูผิดกูกูโกไรนิพพานสิกูผิดกูกูโกไรนิพพานสิกูโกไรญาณเนี่ยตีจักบาดิสรุปกูผิดก็ทุกข์ทิศากูโกไรตีจักก็มรรคทิศากูผิดก็ทุกข์ทิศากูโกไรตีจักก็เอริไม่อย่าดิสมมุติเพียงโสภะอุลุเวะเนี่ยขันธ์ตาเมียเรไม่ว่าเด้ ตระหนี่วริยปัญญาฤกษ์ဖြင့်นิพพานเป็นตัวเราครับครับถ้าจองอารมณ์แก่ธรรมฤาอ๋อนายฤกษ์ฤาฤาเสร็จဖြင့်เตียนารณะนาคนาปัญญาขันธ์ใสปิริกาละเทศนาญาณนุกกาเรณะญาณังเปตินตัตตะญาณุตระตะโหติเทศนาญาณนุกกาเรณะเสียบุญย่อได้เทศนาญาณโกขันธ์ใสเส้นชอบทะဖြင့် ญาณญาณผู้เปตินตัตตะขันธ์บ่ได้ผิดๆผิดเพียงญาณตระตะเฉตตะตะปฏิไม่ญาณนี้หอดิผีลูกเสวิชาจะหอบิทาซะจอกสการะมะนี่ก็บุญญีเปียวดากูนาก็ท่องมีขันธ์ก็ญาณก็นี่ไปขันธ์ใส่ไปนะใส่ยังใส่ยังเนี่ยเว้ยสการะเอ้ออ๋อทุกข์ทิศาริบาละ อ๋อทุกข์ทิศาริบาละโหญาณก็ใส่ไปบาเลยครับใส่ได้ครั้งจ้ะทุกข์ทิศามันตีได้ปกติทุกข์ทิศาก็ตีได้เนี่ยไปขึ้นเลยสวยละเนี่ยเลยสวยแต่เราอุปาทานนี่ทุกข์ไปเลยครับเดชุปาทานนี่แหละทุกข์ไปเลยครับโถแก่ก็ชุบลงขึ้นเพียงเดชุวิเศษชุบนี่เนี่ยเปลี่ยนได้แท้สการะมะรู้นิพพานพอล่ะ อ๋อทุกข์นี่ทุกข์ก็ไปทุกข์ทุกข์ก็พอล่ะตีได้มัญญาเนี่ยนิพพานเนี่ยนิพพานนั้นก็ตาสุรได้สการะพอไปดีกว่าล่ะลาราเว้ยสร้าเตยานายเนี่ยนาลุนิพพานยောက်ดาหมูนายเนี่ยนํารงตื้นลุนิพพานเนี่ยล่ะลุปั่นไปซะครับสากะเยอะเตยานารันเนี่ยนิพพานยောက်ตัวได้เยยๆๆนะ เสียเสียพ่อเยอะการะมะนี่หมดเสียแล้วเตียะก็นาราเว้ยตัวญาณก็นาได้เตียะก็ขันธ์ได้ญาณใส่เลยลูกเสียเสียทุกข์ทิศาเรียมาเมียนลูกเสียเสียทุกข์ทิศาเรียมาม้งลูกเสียเสียทุกข์ทิศามันตะเกยติเลยญาณนาลูกทุกข์ท้องลูกนิพพานยောက်จะบาล่ะสรอกนาลูกนิพพานยောက်จะก็วีโซจองกูโกเรเส้นๆนิพพานยောက်จะก็นี้โซจอง ยังนารากะนาจินจองเด้สการะมะรู้ชินญะหมู่บ่ล่ะนาจินจองเนี่ยชินญะหมู่ชิบหมู่บ่ล่ะชิบหมู่บ่ล่ะโหลเลยทุกข์ทิศาปั่นไม่เนเนติไล่โธแก่โหลปั่นไม่เนเนติไล่แต่ตัวแล้วทุกข์ที่ก็เลยไม่รู้จนได้ญาณจองตีก็ติชุบแล้วชุบไปนิยรทิศาอีก็บวชเนี่ยบ่ล่ะเด้นิยรทิศาอีก็บวชเนี่ยบ่ล่ะတော့ อ๋อดาดิทุกข์ปัญญาในในชิบัวโลนิโรธทิศาอีบัวกันเนี่ยปอลาดาบาลาโลตะกะติตะกะจ้วยโลปัจจาทุกข์แล้วก็มาได้แต่ครั้งจ้ะเตียนารากะวีโรจองกูไรสัญญนะก็นิโรจองอนิกะญาณเนี่ยไม่อยากบ่เนี่ยเตียนารากะวีโรจองกูไรสัญญนะก็นิโรจองเออวีโรจองน่ะนิโรจองชี้ นี่เราจ้องน่ะกูไปย่ะแกจ้องเจื้อจุบไปเลยสุภีติกาละเตยโจษณะบาเตยโจษณะไปขันธ์กูโจษณะไปติกาละญาณไส้บาตะบะเบ็ดเนี่ยจ้องไข่อ่ะบาเลยไม่รู้รู้สรอกสการะมะรู้ขะเมียรู้ก็ตาเนี่ยตะมีเนี่ยซวยเนี่ยมิ้วเนี่ยอย่างเนี่ยเวเนี่ยเปียวๆชื่นๆนี่ตะหลอก สิ่งไม่ใช่อะไรแต่พอจุ่มเย็นเนี่ยพยายามเย็นเลยสุดากูสการะมะนี่ตรีเปียมันครับครับเห็นมั้ยก็ตาลุมีเนี่ยซวยเนี่ยมิ้วเนี่ยอย่างเนี่ยเวเนี่ยก้าเนี่ยใส่เนี่ยจ้องเนี่ยปริญญาเนี่ยสูดรุนี้จะญาณต่อเลย
ဒီနေ့ကဓမျိုးဟူနာဖြစ်ရမှာကဓမျိုးဆိုတော့ကောင်းပါလားမကောင်းပါဘူးခင်ဗျာဒီနေ့ကဓမျိုးဟူနာဖြစ်ရမှာကဓမျိုးဒီနေ့ကတော့ပြန်ပြုံးကရှင်တာမှန်ပါဟိုအနေပဲလေးပါရောက်တော့အော်ဂန်ငင်တာဆိုတာမလားဘူးမှန်ပါပါဘုရားအဲ့တော့အခုပြုံးတော့ဟောရငင်ရလိမ့်မယ်ဆိုတာကအရှင်ရှားမြင်တာဖြစ်နေတော့ဩဒကာဓမ္မတို့ခင်ဗျားတို့ဒီကားလို့ရှင်ခင်ဗျားတို့အမြင်လေးနဲ့တင်းတယ်မနေနဲ့ဘုရားအမြင်နဲ့ဆရာအမြင်ပေါ်မှာတင်းတယ်ဒီကားလားဒီညာနောက်ကိုလိုက်ကြပါဆိုတာတရားမောင်းကြီးရှင်းဖို့ကာလ၌ကိုယ်မြန်လေးနဲ့ကိုတော်လောက်ပြီဆိုတာဥလာကူတကားကျွဲတော့မဟုတ်သေးဘူးဟုတ်ပါပါဘုရားဟုတ်နိုင်ပါဟုတ်ပါပါဘုရားအကယ်၍ဒါကိုယ်မြန်လေးနဲ့ကိုဟုတ်နိုင်မယ်ဆိုလို့ရှိရင်တရားဓမ္မတွေကိုရောင်းဝယ်ရမြတ်တဲ့ကာမဝန်သာတို့နဲ့ဒီတယ်လေးတွေရဆက်သွားတဲ့ခါဝန်းနေတဲ့စိတ်တွေကြောက်ရတဲ့စိတ်တွေဒီသေးတို့ဒီမြတ်ပေါင်းပြီးကြတာငွေရှိရအောင်မှာလားအစရှိနေတဲ့သောကပြာပါရတွေမလားဘူးမှန်ပါဗျာ။ဩော်ဒါကိုယ်မြင်လေးကခဏလေးဝန်တာခဏလေးသောကပြာပါရလိုက်တဲ့အလုံးမျိုးပါလားမှန်ပါဗျာ။ဆိုတော့ကိုယ်မြင်အပြင်မကောင်းနေပါဘူးဆိုတော့ဘုရားကဂံကွာတရားနာဟာတရားနာပြီတရားနာတဲ့အတိုင်းညာကခန္ဓာကိုယ်ရဲ့နှလုံးသွင်းလို့ရှိရင်မင်းတို့အမြတ်ပါကြီးကိုသောကပရိဒေဝဒုက္ခဒေါမနသာတို့တကယ်ချုပ်တဲ့မင်းညာလာပါလိမ့်မယ်အဲ့ဒါမှချမ်းသာစေချမ်းသာမှအဲ့ဒီကြမှာပဲမင်းတို့ဒီလေးပါလို့အဲအခုပြုံးသလိုပဲဆက်ပြုံးရမယ်ဆိုတာကဧကံဖြစ်ပါလေဒါကြောင့်တရားဓမ္မတွေကိုယ်မြန်လေးနဲ့ကိုယ်တန်းတိမ်မနေပဲမနဲ့ဘုရားမြန်ဆရာဘုန်းကြီးညွှန်ပြတဲ့အမြန်ကိုမရောက်ရအောင်ကြိုးစားပြီးထားမြောက်မှတင်းတိမ်ပါဆိုတာကိုလည်းသတိပေးရမပေးရင်တော့ပါတော့ပါဘုရားကိုယ်မြင်နေတဲ့ကိုတော့ပြန်ဟုတ်တယ်ပြန်ပြီးဒီကရနေတော့နေကြပါပဲမှန်ပါတော့နေနေရတော့ခင်ဗျားတို့မြင်တာဘယ်လိုဖြစ်နေတော့ဆိုတော့ကလေးအယုတ်ရလို့ဝမ်းသာတယ်ဖြစ်မှန်ပါဘုရားဘယ်လိုဖြစ်နေလဲကလေးအယုတ်ရပါဘုရားလူကြီးမျိုးလုံးနဲ့ကြည့်လိုက်တော့ဘုဒ္ဓံပါရလားမှန်ပါဘုရားဒီမှာတော့ခင်ဗျားတို့ငွေလေးရရွှေလေးရလို့ငွေရရွှေရကလေးတွေရတာနဲ့ဟုတ်တော်တော်တည်းလူဖြစ်ရတာအင်းစိတ်ချမ်းသာဖို့ကွက်ကလေးအနည်းငယ်ပေါ်သေးရဲ့ဆိုတာကလေးအယုတ်ရတာပါမှန်ပါဗျာဘုရားဘယ်လေးပါကြီးကငရဲမင်းမသိငရဲမင်းမငြိမ်းလို့ငရဲဟိုးကမသိသေးတော့ဩဒီနာပြုံးတော့ဒီကလေးပြုံးတော့ဟိုနံဒုက္ခရောက်တော့မှာပဲဆိုတာကမသေးကြဘူးသိကြပါဘူးအဲ့ဒါကြောင့်ကိုယ်အမြင်ကပြန်ကလေးအမြင်တော့မှတ်ထားကြမှာမှန်ပါဗျာဘုရားအမြင်နဲ့ဆရာဘုန်းကြီးအမြင်ပါရင်အဲတို့တကယ်တမ်းဒုက္ခချုပ်ငြင်းရဲ့ရုပ်သိမ်းတဲ့သဘောပါကလားလို့သိရကြချပြီးကိုယ်အယောင်းဝယ်လေးနဲ့ကိုယ်ရွှေလေးကိုယ်ငွေလေးကိုယ်ကားကိုယ်စိန်ကိုယ်စိန်လေးနဲ့နေရတာကလေးအယုတ်ရတဲ့အမြင်မရှိပါဘူးမှန်ပါဗျာနောက်ဆုံးမိဒီယုတ်ကလည်းမခိုင်းကလေးကလည်းဘာမှသိတတ်တဲ့ကလေးမဟုတ်အယုတ်ကလည်းမခိုင်တဲ့ယုတ်ဖြစ်ကြပါလို့ဖွင့်ရတကယ်ခိုင်မြဲတဲ့သမ္မတနေကြဓမ္မဆိုတာမဖောက်မပြန်မဲနဲ့မြဲတဲ့မိညာမဖောက်မပြန်ခြင်းရှိတဲ့နိဗ္ဗာန်ကိုရမှာခင်ဗျားတို့ကလေးဘဝကလွတ်ပြီးကာလလူကြီးတို့ချမ်းသာတဲ့ချမ်းသာမှန်ကိုရမယ်ဒါကြောင့်ဒီကျေတို့ဘလောက်ခဲအကြောင်းညင်ညွတ်နေနေတကားတစ်တို့ဘလောက်ခဲအကြောင်းညင်ညွတ်များ။အော်ကလေးအယုတ်ရနေတာကြီးဘာမှမဟုတ်သေးဘူး။ရှင်းမလား။ဘာဖြစ်နေတာပါလဲ။ကလေးအယုတ်ရနေတော့ဒကာဓမ္မတို့သူ့ဟာသူမသိလို့ရှင်းနေတာ။ဘယ်လိုဆိုကြပါ့။အဲ့ဒါလူချင်းများတို့နဲ့ကြည့်တဲ့အခါကျတော့အော်ကလေးများဘာမှမသိကြဘူး။ဒီယုတ်ကလည်းဖို့ဒါနမဟုတ်ဘူး။အဲ့ဒါလည်းနဲ့ပြည့်ပြည့်ချင်းမဲ့ရုပ်ကြီးဒါလည်းနဲ့သူတင်းတင်းနေတာဩကလေးဆိုတော့မသိချာဘူးဘုရားကလည်းဒီတိုင်းကြည့်လိုက်မှန်ပါပါဘုရားဓမ္မတွေသားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့စိတ်နဲ့ဆွေနဲ့မြနဲ့ကားနဲ့သို့သလိုပဲတင်းတင်းပြီးတခါတော်သေးဟိတော်သေးဟိဆိုတော့ကလေးရောပြောမယ်မှန်ပါပါဘာကြောင့်ဘာရောပြောနေကလေးရောပြောနေတာလူကြီးမြတ်လုံးနဲ့ကြည့်လိုက်တဲ့အခါကျတော့တခါစစ်ပဲကဲခတ်ပါလေကလေးမြတ်မသိချာလို့ပြောချတာမှန်ပါပါသူကလည်းမသိတာတစ်မျိုးအယုတ်ကဖုံးမတန်တာတစ်မျိုး
ဒါနဲ့ပဲသူတင်းတင်းပြီးကြတာနေတာကလေးဆိုတာဒီလိုပဲလို့သူကြီးကသုံးပြချက်မချဘူးလားအဲ့ဒီမှာရောရဘုရားပါကိုသားနဲ့ကိုသမီးနဲ့အသားရဲ့ကလေးသမီးရဲ့ကလေးရကားတဲ့အလိတ်ဆိုတဲ့ဆက်ပစ္စည်းလေးနဲ့ဒီကလူဖလှယ်လို့ရတဲ့ရှင်ဝေကြောက်တာပါများလေးနဲ့ပြောနေတယ်ဆိုတာကလေးအယုရပြောနေတာတကယ်လူကြီးစိတ်နဲ့ဆင်းတရားဓမ္မတွေပဲစဉ်းစားပါတော့မခိုင်ဘူးကမမြဲဘူးဟာဘာမှခရင်မပေါက်သေးဘူးဟာဆိုတာမသိကြဘူးသိကြပါဗျာဒီကြည်မတ်တာနဲ့လည်းလက်ထဲနဲ့ဆုံးမြင်ဆုံးရှုံးမြင်ရှုံးသွားမှန်ပါပါတနည်းလူကစွန့်သွားလို့ရှုံးမှဆုံးရတာရောဖြစ်ပါဗျာအစိုးရကသိသွားလို့ဆုံးမှရှုံးရတာရောဖြစ်ပါဗျာအဲမိမိကလောင်သွားလို့ဆုံးမှရှုံးရတာရောဖြစ်ပါဗျာဩော်ဒါရီကလည်းမြဲတယ်တရားဖောက်ပါလားမမြဲတယ်တရားတွေနဲ့ပြောနေလို့ရှိရင်ကလေးပြောပါလားမှန်ပါပါဘယ်လိုဆုံးပြေကလေးပြောပါလားအမြဲတရားနဲ့ပြောနေတဲ့ဥစ္စာဘုရားကသာတယ်ဘဝသာတယ်ဘယ်သူမှမသာဘူးတရားဓမ္မတို့အယုံနဲ့ပြောနေတဲ့ကလေးကြီးပဲဘုရားသာတယ်ဘဝကသာတယ်လို့သုံးပြချက်ချနိုင်တဲ့တရားကျွဲရကလေးပြောပြောနေတာကမှခိုင်မြဲတာနဲ့ပြောတာကမခိုင်မြဲတာနဲ့ပြောတာခိုင်မြဲတာအဲ့ဒါကြောင့်ဒုက္ခအဆုံးမြင်တဲ့ဉာဏ်နဲ့မှပြောလိုက်ကြမ်းပါဒုက္ခအဆုံးမြင်တဲ့ဉာဏ်ကတော့သမ္ပတ္တနိဒာဓမ္မမဖောက်မပြန်မဲနဲ့မြဲ။မဉဏ်ကတော့မဖောက်မပြန်မဲနဲ့မြဲ။အဲမဖောက်မပြန်ပဲတဲ့မြဲတဲ့ဉာဏ်ရမှလူကြီးပြောပြောလိုက်တမ်းပါ။အပေလေးပါသိချရပြီ။သိရမှုတွေကိုအနုရှေဝဲဘဝမှာလွတ်ပြီးသိရတဲ့မျိုးသားရင်းဖြစ်မှလဲသောတာပန်တည်နေတဲ့တော့မဖြစ်တော့ဘူးဆိုမှဩဓမ္မခိုင်မြဲတဲ့မဲ့ရရခိုင်မြဲတဲ့အပျော်ဟာပျော်လို့ကောင်းတယ်ဆိုတဲ့ဥစ္စာကိုအာရုံတရားတစ်ခွဲလုံးကသုံးဖြတ်ချက်ကြပါမှန်ပါဗျာအခုပျော်နေတာဘာပျော်လဲဗျာကလေးဆိုတော့သိကြတာမသိဘူးလားသိပါဘူးအယုတ်သူပျော်နေတဲ့ယုတ်ကလေးဥပုတ်ကလေးတွေကလည်းဒကာရမတို့ဖုတ်တန်တာလားမတန်တာဩမသိတဲ့ပုဂ္ဂိုလ်ကမတန်တာနဲ့ပျော်နေတယ်မှန်ပါဘယ်လိုဆုံးခဲ့တယ်ချက်မသိတဲ့ပုဂ္ဂိုလ်မတန်တာနဲ့ပြောနေတော့လူချင်းတွေလုံးနဲ့ကြည့်ရတော့အမှန်တန်ကြီးကြောင်းဟုတ်ပါဘူးဒီမှာလည်းဖယားမျိုးလုံးဆရာဘုန်းကြီးတွေမျိုးလုံးတွေနဲ့တေချာကြည့်လိုက်တော့ဩဒါကသစ်တို့ပြောနေတာဒါကဥလာဘူးတို့ပြောနေတာဒါကကျွဲတို့ပြောနေတာအားလုံးတရားနာကြတဲ့ဓမ္မတွေတနေ့တော့ဒီသားဒီသမီးနဲ့ဒီသမင်းသားပြေကြတာဒီကားလေးရှိလို့ဒီလိုပြောနေတဲ့အိဗေဟာဘာပြောပါလိမ့်ဗျာဟာသေရေကလည်းကြည်ရတာဘုရေတွေဘုဒ္ဓမတာမခွဲရသေးပါလားမဉ္ဇဏ်နဲ့ပြောပါလားအပေလေးပါသိကြတဲ့ညာမဉ္ဇဏ်ဘုညာနဲ့ပြောပါလားပြည့်စုံတဲ့ညာနဲ့ပြောပါလားမထိုင်တာကြီးနဲ့ဘာဖြစ်လို့ပြောနေတော့မသိတော့တော်တော်ကြာကြတော့ပြောတော့ပြင်းရတယ်မယ်ဒီတိုင်းမလာရဘူးအဲ့ဒါကြီးကတိတို့အဲဒါကကျွယ်ရုလားဘူးတို့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကတော့ဩကလေးမိုက်မိုက်နေတာလူကြီးစိတ်မရှိသေးလို့ရှင်းဖြင့်တို့တို့ဒီကံလို့ရှင်းဖြင့်ဘေကကာလမှာသောကကလေးတွေကငြိမ့်တဲ့နိဗ္ဗာန်ကြီးရောက်တော့မှာမဟုတ်ဘူးကလေးပြောနဲ့နေပြီကလေးတွေသေးတော့မှာပဲဆိုတဲ့အိဗေကရောက်ပါရပါပါအဲ့ဒါကြောင့်ဆရာဘုန်းကြီးကခမည်းတော်မမြဲတဲ့တရားနဲ့မပြောဘဲနဲ့မြဲတဲ့နိဗ္ဗာန်မြဲတဲ့မေညာမြဲတဲ့ဘုံညာနဲ့မှမြဲတဲ့သီလနဲ့မှပြောကြပါအခုအချိန်လိုပါသေးတယ်ရအောင်လုပ်ပြီးမှပြောပါဆိုရတာကိုဟုလာဘူးတိုက်တွန်းမှန်ပါပါရှင်းပါပါတော်ပြီဒါဖြင့်ဒီနေ့တရားပွဲမှာဗာရင်များပြောပြီးဆရာဘုန်းကြီးရှင်းပိုင်းကသုံးမနေပါလိမ့်မလဲလို့ဒကာဓမ္မတွေကအမေးထုတ်လို့ရှင်းဖြင့်မသိပြောပြောတဲ့အလုပ်ကိုဇာသိမ့်ပြီးဒီကာလကလေးပြောပြောတဲ့အလုပ်ကိုမခိုင်းတာရင်းနဲ့တွဲပြီးဒီကာလယာယီပြောကိုအမြဲပြောရတဲ့ရှင်းနေရောက်တဲ့မညာဖွညာကိုမရရအောင်လုံးကြပါဆိုတဲ့သဘောနဲ့တိုက်တွန်းတာပဲဆိုတာရှင်းပိုင်းမှာမှတ်ရမှာမှန်ပါပါဘုရားမှတ်တတ်ကြမှတ်တတ်ပါဘုရား gain တော်ဖြင့်ဓမ္မတွေရှင်းပိုင်းမှာတပည့်တော်ဘုရားလူကြီးစိတ်နဲ့ပဲအပေလေးပါစိတ်ချရပြီးကာလပြောခြင်းမှာတော့တယ်လို့ဆိုလို့ရှိရင်
သတ္တရဒိဋ္ဌိနဲ့ဥစ္စေရဒိဋ္ဌိခွာမှသာရင်တမာဒိဋ္ဌိဖြစ်မှာမှန်ပါဗျာတမာဒိဋ္ဌိမဉဏ်ရတယ်သတ္တရနဲ့ဥစ္စေရခွာမှသာရင်ပါတယ်မှန်ပါဗျာတမာဒိဋ္ဌိမဲ့ခင်ရအဲ့ဒီမဲ့ခင်ရမှသမတ္တနေတာဓမ္မစိမဖောက်မပြန်မဲနဲ့မြဲတဲ့တရားရတော့မှပဲသိကြရပြီလူကြီးတော်ပြောပါမှန်ပါဗျာဒါပြန်လူကြီးတော်ပြောကြံလို့ရှိရင်ဖြင့်အသိဉာဏ်နဲ့ပြောခြင်းပြအသိဉာဏ်နဲ့သိစ္ဆာလက်ချက်နေခြင်းပြလို့ရှိရင်ဖြင့်ဒကာကျော်ကြီးသတ္တရဥစေရဟာကျွတ်တိတ်မတ္တဘုရားတရားနှစ်ခုပဲမှန်ပါဘူးသတ္တရဒိဋ္ဌိနဲ့ဥစေရဒိဋ္ဌိကဘာလဲမှန်ပါဘူးမတ္တဘုရားတရားဆိုတာသိကြဘူးလားအဲ့ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေမှာသိပြန်အရေးတဲ့သတ္တရဥစေရဒိဋ္ဌိနှစ်ပါးကိုခွာရရေးသည်မြဲသောနိဗ္ဗာန်မြဲသောမဉ္ဇဏ်ရတဲ့အရေးလို့သိသိထားကြမှတ်ပါတယ်ကသိတယ်နော်မှန်ပါပါဘုရားရှင်းကြရှင်းပါပါအဲဒီကကြီးပါလိမ့်မယ်ဆိုတော့ခန္ဓာထဲမှာအနိစ္စမမြင်လို့ခိုင်မြဲနေတယ်ထင်တဲ့သတ္တရဒိဋ္ဌိမှန်ပါပါဒီတရားတွေကြောက်ပြက်သွားပြီးဒီကရနောက်တရားတွေမပေါ်လာဘူးလို့ထင်တဲ့ဥစ္စေတဒိဋ္ဌိပေါ့အဲ့ဒီသောတာရည်ဒီဥစ္စေရည်ဒီနှစ်ပါးဆင်သွားလို့ရှင်သမတ္တနေတာဓမ္မဆိုတဲ့လူကြီးပြောပြောနိုင်တဲ့မဲ့သမားရည်ဒီပေါ်တာပဲကျမ်းမှာသောတာရည်ဒီဥစ္စေရည်ဒီပြောက်သွားရင်မဲ့သမားရည်ဒီပေါ်တာဘာကြောင့်တော့လဲမဲ့တော့သမာရည်ဒီကမိစ္ဆာရည်ဒီဆိုတဲ့သောတာဥစ္စေရတွတ်တာကိုပြန်ဒါကြောင့်တရားဓမ္မတွေဒီဒိဋ္ဌိကုသတ်ပြီးလို့ရှင်ဖြင့်တရားရည်ရူလာကိုယ်လူကြီးတွေပေါက်ပြီလူကြီးတွေပြောပါတော့ခိုင်မဲတဲ့တရားကိုယ်ပိုင်ရပါဖို့မှန်ပါဗျာရှင်းညာရှင်းပါဘူးခိုင်မဲတဲ့တရားကိုယ်ပိုင်ရပါဖို့ဆိုတဲ့ချက်ချက်ပြီးသားပါတဲ့အခုခါမှာဖြင့်အင်းပြောရအောင်မလားမြုပ်ရအောင်မလားဆိုတဲ့တန်တရားတွေကရှိရှိပါဘူးမရှိဘူးလားရှိပါဘူးအဲ့ဒါဒီစိတ်ဒီစပါးရှိနေလို့ရှင်ပြောရအောင်မလားမြုပ်ရအောင်မလားဆိုတာသောကရာလေးရှိတဲ့ပုဂ္ဂိုလ်ကမျိုးမနာဥစ္စေရာတွေရှိတဲ့ပုဂ္ဂိုလ်ကမြုပ်သဘောကျသတ္တရာတွေရှိတဲ့ပုဂ္ဂိုလ်ကဥစ္စေရာတွေရှိတဲ့ပုဂ္ဂိုလ်အဲဒါကြောင့်မြူလားမြောလားနှစ်ခုကိုဘုန်းကြီးကသမာဓိရှိပြီးတော့ညံနဲ့ဒကာဓမ္မတွေဖယ်ပလိုက်ပါဆိုတော့ခိုင်ငယ်တဲ့အလယ်လမ်းဖြစ်တဲ့မဂ္ဂင်ရမဖောက်မပြန်မြဲတဲ့မဂ္ဂင်ရတယ်ဆိုတော့ဒါကြေးမြူလားမြောလားရှောင်းမနော်သတ္တရာဒိဋ္ဌိကဘာလားနဲ့အဲသူကမြောလားနော်ဥစ္စေရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကအေးသတ္တရာဒိဋ္ဌိကတော့ငါဒီဘဝဘယ်လိုလုပ်လို့ရှင်မင်းနောက်ဘဝ၅ပါးဖြစ်မှာပဲဆိုတော့သူကသံဃာလှည့်ပြောသတ္တရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကသံဃာအမှန်တမ်းပြောဥစ္စေရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကတော့သံဃာတော့မပြောဘူးအယူအဆသိတပည့်ကြသတ္တရာလေးရှိတဲ့ပုဂ္ဂိုလ်ကသံဃာပါတော်ပြောပါဘူး။အဲဒါကြောင့်သတ္တရာလေးရှိနေဥစ္စေရဒိဋ္ဌိဟာလေဒကာဓမ္မတွေရှင်းရှင်းလင်းလင်းမှတ်လိုက်သမ်းပါ။သတ္တရာလေးရှိတဲ့ပုဂ္ဂိုလ်ကသာဟောခဲ့။နိဗ္ဗာန်မရောက်ဘူး။မှန်ပါဘူး။ဥစ္စေရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်ရောက်ဖို့ကြီးတယ်။မှန်ပါဘူး။သတ္တရာလေးရှိရင်မှန်ပါဘူး။အဲဘုံစံဆောင်သမားတွေဟာသတ္တရာဒိဋ္ဌိကြီးပါပါပါပဲဒီဘုရားရှိတယ်မနေသေးလို့ရှင်သေပြီးတာပဲနောင်ပြည့်စင်လို့ဖြစ်ဆိုတဲ့ဥစ္စာဥစ္စေရာဒိဋ္ဌိဓမ္မပါပါသဘောကျလားသူတို့ပြောတော့သတ္တရာဒိဋ္ဌိဓမ္မကဘုရားတရားဘုရားတော်နဲ့ဆရာကောင်းသမားကောင်းနဲ့တွေ့တာတော့ဘုံဘုရားခင်တွေ့တဲ့တဏှာကရှိနေတဲ့အတွက်ချုပ်ခဲ့တယ်ပါပါသဘောပါလားဥစ္စေရာဒိဋ္ဌိမှာကအယူတော့ဖြင့်ပြီးပါတယ်အပြစ်ကလည်းကြီးပါရဲ့တို့တော့ဆရာတော်ကောင်းနဲ့တွေ့လို့ချင်းမဲ့ညာပူညာရတယ်လေသဘောကျဒါပြင်ဒကာဓမ္မတို့ဘုံစင်စံကြိုက်တာဗာဒိဋ္ဌိတို့အေးဒါကြောင့်ဝိတ္တခာနာပင်တို့တခါတိုင်းနဲ့ရဖို့ရအလုတ်တော့မရဘဲနဲ့ဒုက္ခတွေခန္ဓာဘဝတော့ခံနေတယ်ပါပါငါကောဗာဒိဋ္ဌိရှိခဲ့တယ်ဆိုတာသိရောပါပါဘုဒ္ဓဇံတော်ကသတ္တရာသူသတ္တရာဒိဋ္ဌိကများခဲ့ပါပါသဘောကျအေးဒါကြောင့်
ဒီဒိဋ္ဌိနှစ်ခုရှိနေလို့ရှင်ဖြင့်ပမ္မတနေကြတော့မဆိုးရမဖောက်မပြန်ဘဲနဲ့မြဲတယ်မဲ့တမာဒိဋ္ဌိမရနိုင်ဘူးတဲ့။ဒါကြောင့်ဒီဒိဋ္ဌိနှစ်ခုကိုဖြင့်ကျုပ်ခန္ဓာထဲမှာပယ်ရလိမ့်မယ်လို့မှတ်ချက်သံ။ဘယ်မှာပယ်ရ?သူကဘယ်မှာကန့်နေ?ခန္ဓာထဲမှာကန့်နေတဲ့ဖြစ်ဖြစ်ဖြစ်နေတော့ခန္ဓာထဲမှာပဲပယ်ရတယ်။ ရှင်းရ။အဲ့ဒါကြောင့်မနေ့ကဝုစုပဲပြန်ပြီးဒီကလာဝုတ္တမစခင်ကျွတ်တွေ့ခန္ဓာမှာဘာရည်ဆက်နေတယ်ဆိုတော့သဘောကိုသိဖို့ကုလဝေဒကကျွဲတို့အရေးမကြီးလား။ကြီးပါဗျာ။အဲ့တော့ကြီးရပါတော့။နောက်ဘဝကသစ္စာ၄ပါးမသိတဲ့အဝိဇ္ဇာကြောင့် ဒီဘဝမှာကုသိုလ်တွေပြုပြီးဒီကလာပုညာပိသင်္ခါရဆိုတဲ့ကုသိုလ်တွေပြုပါလေမှန်ပါပါအတိတ်ဘဝကနော်မှန်ပါပါအတိတ်ဘဝကသစ္စာ၄ပါးမသိခဲ့သောကြောင့်ကုသိုလ်ပြုတယ်ကုသိုလ်ပြုပြီးဘုံဘဝလိုချင်တဲ့အပုညာပိသင်္ခါရဆိုတဲ့တဏှာနဲ့ဆူတောင်းလိုက်တယ်မှန်ပါပါဆူတောင်းလိုက်တဲ့ခါကြလို့ရှင်ဖြင့်ခန္ဓာ၅ပါးဒုက္ခသစ္စာကြာတရားကြီးဒီကကြွေတို့အခုရတာမရပါဘူးမရဘူးရပါ ဒါကြေးရထားတဲ့ခန္ဓာ၅ပါးမှန်ပါပါဘာသစ္စာပါဒုက္ခပါပါအော်ခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးရထားတယ်နော်ဒီဒုက္ခသစ္စာတရားကြီးရထားတယ်ဆိုတော့နောက်ဘဝကမသိလို့ပြုတ်ခဲ့ကြတယ်မှန်ပါပါပြုတ်ခဲ့ကြတော့ဒုက္ခသစ္စာကြီးရတယ်မှန်ပါပါမသိတာဝိညာဉ်ပြုတ်ခဲ့တာသင်္ခါရရတာဒုက္ခသစ္စာမှန်ပါပါတပည့်ကြမသိတာဝိညာဉ်ပြုတ်ခဲ့တာကသင်္ခါရနဲ့ရတာက ဟောတာပြစ်စုံပံဘွားပါပဲတဲ့ဒကာဓမ္မတွေယခုရထားတဲ့ခန္ဓာ၅ပါးတရားနာနေတဲ့ခန္ဓာ၅ပါးတပည့်ကြတရားနာနေတဲ့ခန္ဓာ၅ပါးကြီးကဘာသစ္စာပါလဲမင်းဘယ်နဲ့ရောင်ရရထားပါလိမ့်လုံးတပည့်တွေဒုက္ခသစ္စာကြီးဒီဘက်ခန္ဓာကလည်းဖောက်ပြန်ပြည့်စည်တဲ့ဒုက္ခသစ္စာဝိညာဉ်ကခန္ဓာကလည်းဖြစ်ပြည့်ဆိုတဲ့ဒုက္ခသစ္စာ အကုန်လုံးဖြစ်တဲ့ဒုက္ခသစ္စာကြီးကျွတ်လို့ရထားတာဒါနဲ့ကြောင့်ရပါလားမသိလို့ပြုတ်ခဲ့တာခင်ဗျာမှန်ပါပါဘုရားဝတ္တကုသိုလ်တွေပြုတ်ပြီးခါရမတရားဖြင့်ဆုတွေတောင်းမှန်ပါပါဘုရားထိုကဲလို့တောင်းတာလေဘာဖြစ်လို့တောင်းရပါလိမ့်မလို့ဆိုတော့သစ္စာမသိလို့ဘယ်သစ္စာမသိရုံးတွေတော့ခန္ဓာ၅ပါးဘာသစ္စာလဲအဲ့ဒါကြီးကိုလူခန္ဓာကိုလည်းဒုက္ခသစ္စာမသိနတ်ခန္ဓာကိုလည်းဒုက္ခသစ္စာ
ဒုက္ခကိစ္စအကြောင်းဒုက္ခကိစ္စနဲ့အကျိုးဒုက္ခကိစ္စအကြောင်းဒုက္ခကိစ္စနဲ့အကျိုးဒုက္ခကိစ္စအကြောင်းဒုက္ခကိစ္စအကျိုးဒုက္ခကိစ္စအကြောင်းခန္ဓာဒုက္ခကိစ္စအကြောင်းအကျိုးတဏ္ဏအဲဒုက္ခကိစ္စဖြစ်ပြန်တယ်အကြောင်းတဏ္ဏကမူရိယအကြောင်းတဏ္ဏအဲဖြစ်ပြန်တာနဲ့အကြောင်းဒုက္ခကိစ္စဖြစ်ပြန်တယ်နဲ့အကျိုးဒုက္ခတွေဒီလိုကြီးဆက်မသွားဘူးလားဟုတ်ပါဘူးဘုရားကဒု
ဒဂရမရေဒီလိုပါမဆက်ဘူးလားဒီလိုပဲဆက်နေကြတယ်မလားဒုက္ခမဖြတ်တော့ဘူးလားဆိုတော့မေးခွန်းဟာမေးရတော့မယ်ဒဂရတိဖြတ်မှန်တော့မှန်ပါပါဘုရားဒဂရမရေဘယ်လိုပါလဲဖြတ်မှန်တော့မယ်ဆိုလို့ရှိရင်ဖြတ်ဆိုတာသူတော်ကောင်းနဲ့မကောင်းရနဲ့မဆက်နဲ့ကိုယ်ပိုင်ဉာဏ်သူတော်ကောင်းနဲ့ကောင်းမှကိုယ်ပိုင်ဉာဏ်လေးရကိုယ်ပိုင်ဉာဏ်လေးကဒီကြားထဲတွန်းလိုက်မှပြတ်ဆိုတာလားဒီကြားထဲမှာမသွန်းဘူးဆိုလို့ရှိရင်ပြတ်ဆိုတာလားလာရည်အောင်နေသေးရဲ့မရှိပါဘူးအေးဒါကြောင့်ခင်ဗျားတို့ဩတော်တော်သေးရဲ့သာသနာ့ရှင်တွေကကျုံထောင်းတဲ့နာရတဲ့ဆုံးကျေရောမကောင်းလို့ဟောရတဲ့ပုဂ္ဂိုလ်ကသစ္စာဟောရတဲ့ပုဂ္ဂိုလ်ကလည်းဒီကြမဲ့ထွေးဒီကြမဲ့ထွေးဆိုတာတဏှာတွေခန္ဓာ၅ပါးတည်းကတဘာဝပေါ်လဲဖြစ်ဖြစ်ရှိဖြစ်ဆိုတာဒီကြမဲ့ထွေးမဲ့ထွေးတဲ့အခါကျတော့ဒကာဓမ္မတွေဒီဘက်ဒုက္ခတွေကပြတ်ပြတ်မပေါ်ဩော်ဒါဖြင့်မဲ့ထွေးလို့ပြောမဲ့ဆရာနဲ့ကြုံမွေးရတယ်လွယ်မှာမလို့လွယ်ပါဘယ်ဒါကြောင့်ဒဂရမတို့ဒိဋ္ဌိခာကြုံနောက်စွာကောင်းမှုကြုံခြင်းမှန်ပါပါဘုရားနောက်တာကိုမျောလင့်နေလို့ရှင်ဟောဒီကြဒီလိုမှတ်သွားရတော့กว่าဆိုတဲ့ပြောလို့ရတယ်ခင်းမှန်ပါပါခင်ဗျားတို့ကလည်းထောင်းနိုင်မှုနားရတယ်ခင်းမှန်ပါပါအခါကာလကြုံမှုရောဒါဖြင့်သာသနာပြောက်သွားပြန်လေဟောတဲ့ပုဂ္ဂိုလ်လည်းပြောက်သာသနာကလည်းပြောက်ထောင်းကားတဲ့နားရတယ်ပြောက်ဆိုလို့ရှင်ဖြင့်ဒုက္ခနဲ့မွေဒုက္ခနဲ့နေဒုက္ခနဲ့သိနောက်တစ်ခါစပြန်တော့ဒုက္ခနဲ့သိနောက်တစ်ခါစပြန်တော့ဒုက္ခနဲ့သိဩကျွန်းလန်းလန်းဆိုတာကိုနင်းနေမှမပါဘူးပါပါဘုရားရှင်းညာတင်ပါဒါကြောင့်ဓရမကြီးဒီခွင့်ဒီခါလေးဖြင့်မလွတ်တမ်းဖမ်းယူပါလိမ့်မယ်ဆိုတာကိုသတိပေးရပါဘုရားခင်ဗျားတို့ကတောင်းလို့အောင်းနေတယ်နော်ဟောဒီပြည့်တို့ကလည်းသားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့ဆိုတော့လည်းလောကကိန်းရတာကမအားတော့တရားကောင်းမှန်သိပါရဲ့ခင်ဗျာမနာနိုင်ဘူးကောင်းမှန်သိပါရဲ့ခင်ဗျာမကြင့်နိုင်ဘူးဩခဲ့လိုက်တယ်ဖြစ်ချင်းသူ့เจ้าသူဒီအရေးကြီးမှန်းဒုက္ခနဲ့ငွေဒုက္ခနဲ့နေဒုက္ခနဲ့ဇေတဲ့ဆက်ကြီးကိုသူကတော့မသိတော့ခင်းနေရတာကိုပဲနဲ့သူကလည်းမသိတဲ့ပုဂ္ဂိုလ်ဖြစ်နေတော့သူ့အတွက်အမှန်တမ်းမှအခက်ကြီးကြုံတော့မကြုံမဘူးလားအဲ့ဒါကြောင့်ခင်ဗျားတို့ဝန်ထဲမှာမခက်ချင်နေပါဆရာသမားပြောတာမှိတ်ပြီးနားထောင်ပြီးဒီရမထိုးမေးဒါကသုံးမဲ့လေဖြတ်ရက်ကဘာကပြောပြောရွာကဘာကပြောပြောသားသမီးကဘာပြောပြောခင်မုန်းမကဘာပြောပြောဒုက္ခဒုက္ခနဲ့မွေပြီးဒုက္ခနဲ့နေဒုက္ခနဲ့သေတာလက်ပြည့်ရှိတော့မဲ့မှထိုးခွင့်မရဘူးဒီကြားရဲ့ဖြတ်ခွင့်မရဘူးဆိုလို့ရှိရင်ဖြင့်ဘယ်နည်းနဲ့ဒီဒုက္ခရဲ့ကြည်ဘယ်သူမှဖြတ်ပေးမှာမဟုတ်ဘူးအဲ့တော့ဘယ်သူမှပါပြောပြောဒီမဲ့နဲ့ဖြတ်တဲ့လို့ဟာကိုယ်အရေးကြီးဆုံးအလုပ်ထဲတွန်းလိုက်မဲ့နဲ့ဖြတ်တဲ့လို့ဟာကိုယ်အရေးကြီးဆုံးအလုပ်ထဲကိုတကယ်ကျွေးဘာရမသန်တို့ကဘာပြောပြောသမီးကဘာပြောပြောမင်းတို့ဘာပြောပြောငါနာမနေဘူးကွာမှန်ပါဗျာဒုက္ခနဲ့ငွေဒုက္ခနဲ့ဒုက္ခနဲ့ဒီကကြာခဲ့ပြီကွာမှန်ပါဒီမှာကလေးခုခါကြာတော့အဲ့လိုကလေးခုမှသိတယ်ဥသာဒီကြာတော့လည်းကြာနေတော့မယ်မပြပြအောင်ပြနေတော့မင်းတို့ပြောတာအပိုးကြီးပဲဘာမှသုံးမကြဘူးဒီကစက်အော်ငောက်ပြီးဒီကလာပြောဝင်လာပြောပေါ်ရမပြောမှလို့ရှိရင်လည်းသူတို့နဲ့ခွဲပြီးကိုယ်နေရနဲ့ကိုလုံနေပါဘုရားရှင်းမလားရှင်းပါဘုရားဘုရားကမှနားမတော်နဲ့ဒုက္ခရာမှာမဲ့သွားတဲ့တရားတွေဒါရင်ကိုယ်ဤဒုက္ခသိတဲ့အလုံးပါဘုရားရှင်းမလားရှင်းပါဘုရားဒါဖြင့်အစေတကကတကကမဲလိုက်တယ်နော်မနေ့ကရှင်းပြီးတော့ပါဆုံးခံရမေးတယ်ဒုက္ခမိမိပြုတာလားလို့မေးတော့ဘုရားကဘယ်နဲ့ဖြေဟုတ်ပါဘူး။ဟောတရားဓမ္မတွေကမဟုတ်ဘူးလို့ဘုရားဖြေတယ်။ဘုရားဖြေတော့ခင်ဗျားတို့ကလည်းရှင်းပါတယ်တဲ့။ဟောဒီခန္ဓာဒုက္ခကြောင့်ဟုတ်ပြီလားတဏှာဒုက္ခဖြစ်။တဏှာဒုက္ခကြောင့်ဥပါဒဒုက္ခဖြစ်ဘူးလား။ဒါနဲ့ပရိစ္ဆေဥပါဒ ਧੀ ကအကြောင်းကြောင့်ဖြစ်တယ်။ဒုက္ခဝိရိယဘယ်လိုကြောင့်ဖြစ်လဲ။အကြောင်းပရိစ္ဆေဥပါဒကြောင့်ဖြစ်ရဲ့ရှင်။
ဒုက္ခဝိသေကလေးကြောင့်ဖြစ်တယ်။ဒါဖြင့်ဒုက္ခမိမိပြုတာလား။အကြောင်းပြိဿကမှုပါတိဟုဆိုဓမ္မရာပြုနေတာလား။အဲ့ဒီတော့မိမိပြုတယ်မိမိပြုလို့မိမိခံရတယ်ဆိုတော့ဒါသတ္တရာတိဖြစ်ပါတယ်။ဒုက္ခမိမိပြုတာလားရှင်ကြီးကောရမလို့ပြောတော့ဘုရားကဘယ်နဲ့ဖြေလိုက်ပါလဲ။ဘုရားကမှလည်းကဘုဟုလို့ဖျားရှိတယ်။ ညာနောက်ကိုချစ်တို့လိုက်နေမလားဘယ်နဲ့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 ဘယ
တယ်ဖျားခံတဲ့လူကအဲ့ဒါဟုတ်သေးတာဒိဋ္ဌိတယ်ဒကာရမတွေယခုတော့ပြင်းအာဒုက္ခသုဝါပြုတာလားတော့ဒကာရမတွေမေးလိုက်တော့ခန္ဓာထဲမှာဖြစ်တဲ့ဒုက္ခတွေသုဝါပြုတာလားတော့မေးရင်မင်းပြောကြဘုရုကြောင့်ပါလဲအကြောင်းသမုဒ္ဒရာကြောင့်ဖြစ်တယ်ဆိုတာမသိကြဘူးအင်းဒီလိုသိလိုက်တဲ့ပြင်တရားတော်ကလုံးမှာဘာရှင်းသွားလဲဒေဒဂါရမကသတ္တရာဥစ္စေရသင်သွားပါဘုရားခုနကတဏ္ဍာမေဖြေတော့သတ္တရာရှင်းခဲ့တယ်နိဗ္ဗာန်ကအမေးကိုခင်ဗျားတို့တဲ့အောင်ဖြေနိုင်လို့ဉာဏ်ထဲမှာရှင်းသွားလို့ဥစ္စေရတည်းရှင်းခဲ့တယ်ဆိုတော့ဒီဒဂါရမတွေဝန်းထဲမှာဒီဒိဋ္ဌိမျက်ခုကိုသင်အောင်ပြုပါမယ်လို့ပါလိမ့်လို့ဆိုတော့ဝန်းထဲကသိနေတဲ့သမာဓိတိကသင်အောင်လုပ်လိုက်တာပါဘုရားသဘောကျဝန်နဲ့သိတဲ့သမာဓိတိကဒါနဲ့ခင်ဗျားတို့ကဏ္ဍဝန်နဲ့သမာဓိတိရောက်မရောက်ကဲခတ်တာ။အင်းမိစ္ဆာတိရှင်သွားသမာဓိတိကနင်ထုတ်ရပါလေဆိုတော့ဘာမသိကြဘူး။အဲ့ဒါဒကာကျွဲသာသနာတော်မှုသမာဓိတိရောက်လာတာ။သမာဓိတိဆိုတာတခြားကမှတ်နေတယ်ဒကာရမကမဲ့ခင်တော့သုံးခဲ့တယ်ဆိုင်တော့သမာဓိတိကဘာပါလိမ့်မဲ့ခင်ပဲဆိုတော့ဩဝန်းထဲမှာအသိဉာဏ်မဲ့ခင်ရောက်လာပြီဘာရောက်အသိဉာဏ်မဲ့ရောက်လာတဲ့ကဒီမဲ့ဒီဘာလို့တော့ပါလိမ့်မလို့ဆိုတော့အပေသွားနေတဲ့ဒိဋ္ဌိကိလေသာတဏှာကိလေသာတွေသတ်တတ်တဲ့နေရာရောက်ဒါဖြင့်အပေသွားနေတဲ့ဒိဋ္ဌိကိလေသာတဏှာကိလေသာတွေဒကာဓမ္မတွေသာနိုင်ရှင်းနိုင်လေရဲ့အဲမရှိတာဘယ်နဲ့ကြောင့်မရှိပါလိမ့်လို့ဆိုတော့အိုးသတ္တရာဒိဋ္ဌိဥစ္စေဓာဒိဋ္ဌိစင်အောင်ဆုံးနိုင်တယ်တပည့်တော်တို့သမာဓိဋ္ဌိဉာဏ်ကရပြီဗျာဒါကြောင့်ဉာဏ်ရရအပေတော်ကြည့်တယ်ဒိဋ္ဌိဝိသေသိကြတယ်ဉာဏ်ကသတ်ပြလိုက်တာဗျာရှင်းပါဗျာရှင်းကဘုရုသောတာဗန္ဒီရဲ့ဆိုတော့အပေကပိတ်အဘယ်တော့သွားပိတ်တာလဲဒီညာကနေဒီညာရတော့ဘုရားလိုလိုပိတ်တာလားအဲဒီမှာကခင်ဗျားတို့ကသစ္စာလည်းမရှိတဲ့သမာဓိရှိဥစ္စေကနင်းတော့နေတဲ့သမာဓိရှိဆိုရင်ညာလိုက်ရဒီညာကသွားပိတ်တယ်လို့သုံးခဲ့တဲ့ချက်ပါသဘောပါကြဟောဒါဖြင့်ဒီညာမှမရသေးတဲ့ပုဂ္ဂိုလ်များအပေကနင်းနေပြီပါလားဘယ်နဲ့ဆိုကြဉာဏ်မရသေးတဲ့ပုဂ္ဂိုလ်ပြန်ပေကဟင်းနေပွင့်နေတယ်ဆိုတာကကြွေတော့ညင်းမနေနဲ့လို့ရှင်းမလားရှင်းပါဘူးဉာဏ်မရသေးလို့ကာလပတ်လုံးဖြင့်အာလုံးပြန်လာတဲ့ဓမ္မတွေကဟောလူရန်ကြံနေသေးတယ်လို့ကမှတ်ပြီဘယ်လိုမှတ်ကြမလဲလူရဲ့ကြံနေသေးတယ်ဆိုတာသိချာမှတ်ပါ။အဲဒါနဲ့သတ္တရာဥစ္စေကရှင်းမလား။ဒုက္ခမိမိပြုတာလားဆိုတော့ဘုရားပြုပါလေ။ဒုက္ခမိသူတော်ပြုတာလားလို့မေးတယ်။ဘုရားပြုတာ။အကြောင်းသမုဒ္ဒရာကြောင့်ဖြစ်တာကြီးပဲ။သဘောကျ။အင်းသောတာဝုစီကစဉ်းညပါ။အခုလျှောက်ထားနေတဲ့ဉာဏ်လေးကသမာဓိရှိတာမိစ္ဆာရှိတာ။သမာဓိရှိဉာဏ်လေးရတော့သမာဓိရှိကပယ်လေးပါသွားပေး။အင်းမိစ္ဆာရှိကြီးအောင်ပယ်ရပွင့်နေတာဟုတ်ဗျာ။မိစ္ဆာရှိစဉ်းသွားတော့ဘိုးတခါတော့သမာဓိရှိရောက်လာတော့သမာဓိရှိကပယ်လေးပါတခါလေးတယောက်သိတယောက်တော့ပိတ်သွားတယ်။မယောက်သိရင်အဲသားသိရင်သားကပဲလေးပါပိတ်။သမီးသိရင်ဆွေမျိုးသိရင်အဲတော့ဓာရီကတော့ဖြင့်ကိုညာနဲ့ကိုတော်လှန်ရတာလို့မှတ်လိုက်ပါ။ဘယ်လိုမှတ်ကြ။မိစ္ဆာရိတိကိုတဲ့ကိုသမားရိတိညာနဲ့ကိုတော်လှန်မှရပါတယ်။သူများကပယ်လေးပါးကပိတ်ပေးလို့မရပါဘူး။သူများကပယ်လေးပါးကပိတ်ပေးမယ်ဆိုရင်ဘုရားခင်ကိုရမေကြီးလူပြည့်စင်ကတော့သုဘဝုဒ္ဓဆရာသူရောက်မှာပါ။အပယ်လေးပါးသူရှိရင်ကြသွား။ပိတ်နိုင်ရဲ့။သူမျိုးတော့ရတော်ရအဖေပဲအနန္ဒိဇတာပဲ။တို့တော့ပိတ်ပေးနိုင်ပါဘုရား။အဲဘုရားမှာပယ်လေးပါးကလို့ဆိုတာသူဘုရူပိတ်ပေးပါလိမ့်မယ်မေးမပြောကြဘူး။သုသမารိညာကသူ့ပိတ်တယ်။ဟိုတောင်းရတာကသုသမ
မာရီရိညာကဟိုသုဝဘုရားကိုသွားပြီးမတားနဲ့ရှင်းညာအဲ့ဒါကြောင့်ဘုန်းကြီးတရားတော်မကြီးကိုလုံးမှကိုရတယ်ဗမာရိတိသူများပေးလို့ရတယ်ဗမာရိတိဆိုမယူလိုက်ပါသူများကနီးပေးတာပဲရမှာပွားယူရမှာကိုယ်တိုင်ယူရမှာဆိုတာသိချာမှတ်ပါရှင်းပြီနော်ကဲရတဲ့စေတဘသတ္တဘက၄ခွန်းသောစကားမေးနော်၄ခွန်းပြီးသွားရှင်းတော့ပါတဲ့၃ခွန်းမြောက်မေးပြရရင်ဒုက္ခမိမိသူတစ်ပါးနှစ်ဦးသားပြုလို့ဖြစ်ရတာလားဘုရားကဘယ်နဲ့ပြောအဲ့တော့ဒီဟာတော့လည်းဘယ်နဲ့ဓမ္မရည်ကြီးနဲ့ဘယ်လိုဖြေကြမလဲအကြောင်းကြောင့်ပြောရတာအကြောင်းမူရအကြောင်းပြောဒုက္ခပေါ်တယ်ဆိုတော့မိမိသူတော်ဘာနှူးတာဟုတ်ကဲ့ဒီတဲ့မိမိတော့ပါသေးတယ်သူကတော့မပါပါဘူးတဲ့မိမိသူတော်ဘာနှူးတာပြုတာလုံးဝမဟုတ်ပါဘူးဆိုတော့သုတေသဆိုင်ကျင်းမင်းတော့ကျင်းပါဒါနဲ့ဒီရက္ခဘာကမေးပြန်တယ်လေးခုမြောက်ပု္ပ္ပစာရှင်ဃောရမတဲ့ဒုက္ခအလိုလိုပေါ်တာလားပြန်ပါပြန်ပါဒုက္ခလူလူပေါ်လာလားဆိုတော့ဒကာဓမ္မတွေဘယ်နဲ့ဖြေကြပါ့မလဲဘယ်နဲ့ဒုက္ခပေါ်ပေါ်လာပါလဲဟေးအကြောင်းပရိစ္ဆေဘုရားကြောင့်ကျိုးဒုက္ခဖြစ်တာပဲဆိုတော့ဒီဒကာဓမ္မတွေမှာသမာဓိဉာဏ်ဝင်ပြီးရကြပြီလို့ဆိုနေတယ်အဲ့ဒါမဖောက်မပြန်မင်းနဲ့မြဲတဲ့ဉာဏ်ဖြစ်အောင်လုပ်ရအခုအသိဉာဏ်အခုအသိဉာဏ်ကတော့ဥပဒနာဉာဏ်ပေါ့ဗျာ။ဘွားများလို့ရတယ်။ခါသစ္စာသိတယ်။သစ္စာပိုင်းပိုင်းနဲ့သိတဲ့ခါကျတော့မက်ပမာလေးကြီးအစ်စ်ပြောင်းလို့လည်းရှင်းရှင်းမြဲတဲ့ဉာဏ်ရပြီ။အဲ့ဒီချိန်ကျမှလူကြီးချင်းပြုံးပါတော့။သဘောပိုင်ပါလား။ဒါနဲ့ပဲ၄ချက်ပြီးသွားနော်။ဒါနဲ့ရှင်ဘောမှာတဲ့ခု၄ချက်ပြုံးပေပြီတဲ့မဟုတ်ဘူးကြီးပဲဖြေတယ်ဆိုတော့ရှင်ဘောမှာကျုပ်ဆွဲကြတယ်နည်းလေဒုက္ခမရှိဘူးလားလို့မေးတယ်ဘုရားကလည်းပြောတယ်ရှိတယ်ဘုရားရှိကောင်းမရှိဘူးလားခင်ဗျားတို့ခန္ဓာကိုယ်နဲ့ဘာပေါ်ပေါ်ဘာသစ္စာတွေဟုတ်ရဲ့ခင်ဗျားတို့ကတော့ဓမ္မရည်ရည်ရတော့ဒုက္ခကြီးပဲဆိုတာသိဘုရားဖြစ်ပြဝင်ပြီးဘာသစ္စာဘုရားသိနေကြတာပဲဆိုတော့ဓမ္မရည်ရည်ကိုယ်ပိုင်ရကြဘုရားတပည့်ကြဒါနဲ့ရှင်ဃောရမလည်းချုပ်ဥမြောင်မေးရရစီအောင်လို့ဒုက္ခကိုရှင်ရှင်ဃောရမမသိဘူးလားဆိုတော့ရှင်ဃောရမကဘယ်နဲ့ပြောသိတာဘောဒီဘုံဒုက္ခသစ္စာဒီကရဓမ္မကြီးခန္ဓာကိုယ်ထဲမှာဘာဖြစ်ဖြစ်ဘာသစ္စာဖြစ်ပြမှာဘာဘာရှိသေးဘာဘယ်ရင်ခါတာဒုက္ခမှာဘာဘာရှိသေးအဲဒုက္ခသစ္စာကြီးရှိတယ်ဆိုတာသိနေတော့ခမရလို့ယနေ့သမာဓိကြီးရပါပါဘယ်လိုဒီသမားလေးကြီးရပါတော့ဆိုတော့သစ္စာရည်ကြီးလည်းပြန်သွားပါပါပါဥစ္စေရာလေးကြီးပါပါပါကဲအကြောင်းလို့ဖိစကာကနေတဲ့အာယတုကဒိဋ္ဌိတော့ပြန်သွားတော့ဒိဋ္ဌိစင်တာဒီတခုသောတရားဥမာမဲ့ဂုံချင်းပြည့်တဲ့ကလေးတွေရှိတဲ့ကြောင့်တခုသောဂုံချင်းကပြည့်လိုက်တဲ့အခါကျတော့တခုသောဂုံချင်းမှန်လို့ချင်းဟိုဂုံချင်းတခုကအမှန်ကားတဲ့ဂုံကြီးကစင်မပေါင်းဘယ်နဲ့ကြောင့်စင်သွားတော့ပရမဂုံကြီးဒီနေရာရောက်လာလို့ဒုတိယဂုံကြီးစင်ထွက်ပြေးရတယ်ဆိုတဲ့အဓိပ္ပာယ်မျိုးမြင်မှုလို့ပေါ့ဗျာငါကိုယ်ကသစ္စာရည်ဒီဥစ္စေရည်ဒီတခုခုကဝန်းထဲမှာရှိအခုတော့ပရိစ္ဆေဘုရားအကြောင်းကြောင့်အကျိုးပြည့်တဲ့ခန္ဓာကြီးဖြစ်တဲ့ခန္ဓာကြီးလို့သိနေတဲ့ဉာဏ်လေးဥသောဒုတိယဂုံကြီးရောက်လာတာနဲ့ပရမဂုံကြီးနဲ့ကြိုးတဲ့မိစ္ဆာတိတွေအခုပြေးတယ်ပါပါဘောကြမိစ္ဆာတိတွေကုန်ပြေတော့ဩသာစီပါဖြစ်ဥမာတော့မမင်းနဲ့ငါသမာဓိတိဓမ္မဖြစ်ပြီကွာပါပါစိတ်ဓာတ်ကသမာဓိတိကသာနာကံသမာဓိတိရေပါပါဘယ်လိုဆုံးခဲ့ရလဲသာနာကံသမာဓိတိဖြစ်ပြီကာလနေတော့သာလာဘဆိုတဲ့ကာမတ္တကသမာဓိတိမဟုတ်ဘူးဟာသစ္စာအနုလောမသမာဓိတိဖြစ်ပြီလို့ခင်ဗျားတို့ပြုံးပါပါပါရှင်းမလားအဲ့ဒါကဝိပဿနာသမာဓိဋ္ဌိကိုယနေ့ပြီးတော့ပါပါလက်ဖြင့်ကြမှာမဲ့သမာဓိဋ္ဌိဟောမယ်ပါပါဒီပုဂ္ဂိုလ်နဲ့ဒီဝတ္ထုပဲပါပါယနေ့တော့နိုင်ပြီးသွားပြီပါပါအဲ့တော့ကြောင်းသူပါပါ